အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ဟန်ကိုလိုင်ပါကျွန်တော်ကစွဲတင်တဲ့မီဒီယာဆရာတယောက်ဖြစ်ပါတယ်ဆိုတော့ဒီနေ့ sharing လုပ်ပေးခြင်းတဲ့အကြောင်းအရာတော့ကြိုးခုံပြီးပေါ့အဲဆိုတော့တို့ဝေးကြခြင်းလူတွေကြိုးနေစင်းမှန်မှန်နဲ့ဘယ်လိုခေါ်ရမလဲပြီးဝင်ကြိုးခုံခြင်းရဲ့အကောင်းကျိုးတွေဆိုကျိုးတွေပြောချင်ကျွန်တော်တို့ကစားသမားတွေအတွက်ကြိုးအဲ professional ကြကြဘယ်လိုခေါ်ရမလဲ training ပို့ပြီးတော့ပြင်အောင် training ပို့မိအောင်ဘယ်လိုခေါ်ရမလဲဆိုတော့ sharing လုပ်ပေးမှာပါအဲဆိုတော့ဒီဗီဒီယိုကဝေချခြင်းတဲ့သူတွေအားသာသမားတွေအတွက်လုံးဝဒီအကျိုးရှိစေမယ့်ဗီဒီယိုဖြစ်တဲ့အတွက်ဆောင်းအောင်ကြည့်ရှုပြပါ။အဲဆိုတော့တို့တို့ဒီဝေချခြင်းတဲ့လူတွေကြိုးဘလို့ခေါ်ရမလဲ။အရင်ဆုံးကြိုးခုံနည်းမပြောခင်ကြိုးခုံခြင်းရဲ့အကောင်းကျိုးကိုကျွန်တော်ရှင်းပြမယ်။အဲဆိုတော့အဲကြိုးခုံခြင်းရဲ့အကောင်းကျိုးကလူများသိပြီးသားလို့တော့ထင်တာပဲ။အဲဆိုတော့ကျွန်တော်ခြေချင်းဝေကောင်းမယ်၊လက်ကောက်ဝေတွေကောင်းမယ်။ပြောရရှင်ကျွန်တော်ဒီအရိုးတွေတန်ပါစေမယ်။ပြောရလို့ရှင်ကျွန်တော်တို့ဒီနှလုံးအားကောင်းမယ်ပြောရရှင်အဆုတ်အားတွေကောင်းမယ်ပေါ့ပြင် brain ကောင်းမယ်ပြောရရှင်ကျွန်တော်တို့ calorie ပို့ပြီးတော့ဘန်းတယ်အဲဆိုတော့ဒီဘာလဲဆိုတော့ weight ချခြင်းတဲ့သူတွေတော့ပို့ပြီးတော့ကောင်းတယ်ဒီသူက calorie ကဘာလို့အများကြီးဘန်းတာလဲဆိုတော့ကျွန်တော်တို့ကြိုးဟောင်းတာကြတော့ဒီအပေါ်ပိုင်းမဲ့လှုပ်နေတာမဟုတ်အောက်ပိုင်းမဲ့လှုပ်မှာမဟုတ်ပဲねတကူလုံးကျွန်တော်တို့ခုံနေရတာဖြစ်တဲ့အတွက်ဟို energy ပိုကုန်တယ် energy ပိုကုန်တဲ့အတွက်ဒီ calorie ပိုပြီးတော့ဘန်းတယ်ပေါ့ဒါဆိုအဲကျွန်တော်ဝေ့ချခြင်းတဲ့သူတွေဆိုလို့ရှင်ဒီနေ့ကို7 minutes 15 minutes လောက်ခုံပြီးပါပြီးသွားရှင်ကျွန်တော်တို့အခုမှစပြီးခုံမယ်ဆိုလို့ရှင်ဒီစက္ကန့်30လောက်ခုံလိုက်ပြီးနားလိုက်10စက္ကန့်လောက်နားစံ30ခုံ10စက္ကန့်လောက်နားအဲ့ဒါမှဟိုကိုယ့်ရဲ့ခန္ဓာကိုယ်ပေါ်မူတည်ပြီးတော့ကိုယ့်ရဲ့ဒီ heart rate ပေါ်နှလုံးခုံလုံးပေါ်မူတည်ပြီးတော့ကိုကဘလောက်ခုံတင်းနေဆိုတာသတ်မှတ်လိုက်လုံးဝမခုံနိုင်တော့ဆိုဟုတ်ပြီကိုယ့်ရဲ့တာကန်အဲ့လောက်ပဲရှိအဲကိုယ့်ရဲ့ဒီလက်ရှိဆွမ်းဆောင်ရည်ကအဲ့လောက်ပဲရှိတယ်အဲ့ဆိုတော့နောက်တစ်လနေဒီထက်ပိုပြီးတော့ခုံနိုင်မယ်ဆိုတဲ့ပုံစံမျိုးနဲ့ဖြည်းဖြည်းချင်းပုံမှန်လေးတိုးသွားလို့ရှိရင်ရပါတယ်ဘာလဲဆိုတော့အဲဒိန်းဒိန်းဆိုဒီနေ့မှစပြီးတော့ခုံတယ်ဝုန်းဆိုအများကြီးခုံလိုက်လို့လေကျွန်တော်ဝေ့ရချက်ချင်းကြမှာမဟုတ်ပါဘူး။ဘာလို့ဆိုလူပဲဟိုပိုပင်မဝါမှာပေါ့ပိုတောက်ခရောက်တော့မှာဆိုတော့ကိုခုံနှုံးတော့ပဲကိုခုံမှာဆိုကျွားတော့ဘာတွေဖြစ်မလဲဆိုတော့ကျိုးမခုံခင်အဲကျွန်တော်တို့ရောက်ကြရေးဆိုရင်အတွင်းခံပေါင်းပြီးပေါ့ခံပေါင်းပြီးကြက်ကြက်လေးဝတ်ထားပါ main နေဆိုလို့ရှင် sport bra တုံးပေးပါအဲ့ကောင်လေးမတုံးလို့ရှင်ကျိုးခုံခြင်းရဲ့ဆိုကျိုးတွေဖြစ်လိမ့်မယ်။အဲ့ဆိုဒါတွေအမေပါခုခုံနီးပြောပြမယ်လို့ဆိုခုံမဲ့ချိန်မှာတချို့လူပြအမြင့်ကြီးကြီးအလိုခုံတယ်ချိုးကြတော့ဒီခြေောက်ကြီးအနောက်ကြီးပို့ပြီးတော့ခုံတယ်အဲ့ကောင်တော့မကောင်အမြင့်ကြီးခုံတာကြတော့လည်းအဆင်မပြေပါဘူးမှန်မှန်ပါပြီးရင်ခြေောက်အနောက်ပို့တာကြတော့ကျွန်တော်မောလာတဲ့ချိန်ဆိုလို့ရှိရင်ဒီခြေောက်တွေကဒီလိုထောက်ဝါပြီးတော့အရှိကိုမောက်ရဲလဲသွားတက်တယ်ပေါ့ injury ပို့ပြီးတော့ရတယ်ပြောရရှင်ဒူးကောင်အလိုခုံတာကြတော့ဒီဒူးကောင်အတွက်ပို့ပြီးတော့ injury ဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့ကဘယ်လိုခေါ်ရမလဲဆိုတော့ဒီဟေးဒီခြေပြားလေးကိုငွေကြီးနဲ့ကြွရဲဆူယုံလောက်လေးပဲကျွန်တော်တို့ခေါ်ပါပြီးတော့ရှင်လက်ကောက်ဝဲကိုကျွန်တော်တို့တောင်းပေးရမယ်လက်ဖြံကိုအရင်ကြီးမတောင်းပြီးရင်ဒီလက်နှစ်ဖက်ကြတော့ကျွန်တော်ခန္ဓာကိုယ်ပေးနာလေးမှာကပ်ပြီးအရင်အကျဲကြီးလောက်လို့မရအောင်ဒါဆိုရင်ကျွန်တော်တို့ကြိုးနေရဟိုဒီခြေထိတ်တွေနဲ့ညှိပြီးတော့ကြိုးခေါ်လို့ရမှာမဟုတ်ဘူးဆိုတော့ဟုတ်ပြီးွားရှင်ကြိုးလွှဲမယ်ဆိုရင်ကျွန်တော်တို့ဒီလိုပျော့ပျော့ကြီးလွှဲလို့မရဘူးဟိုတင်းတင်းလေးပေါ့ကျိုးတို့လေးအဲအဲ့လိုလိုလေးလွှဲပေးရမယ်အဲ့ဆိုဟုတ်ပြီခုံမယ်အဲအပေါင်းပါမယ်ကျော်လက်ကောက်နဲ့လောက်ပဲအဲ့တော့ကျွမ်းကျင်သွားတော့မှာဓာတ်တွေသွားတာရှိမယ်ကျွန်တော်တို့တစ်ဖက်တည်းခုံတာတွေရှိမယ်ပြီးွားရှင်ဒီလိုတွေသွားတာတွေရှိမယ်ဒါကျွမ်းကျင်သွားကျန်းဆိုလောက်လို့ရအဲ့ဆိုကျွန်တော်တို့အသာသမားဘွားတော်ကကြတော့တနေ့ကိုကျိုးကျွန်တော်ကဒီမနက်ခင်းချင်းပေါ့ဒါဆိုကျိုးတထောင်ခုံရတယ်အဲ့ဒါအချိန်နဲ့မဟုတ်ပဲねကျွန်တော်ကတထောင်တပိတ်ခဲပဲလုံးဝကျိုးကလည်း sorry တေလို့မရအောင်တေွားလဲအချက်ချင်းထက်ခုံဒါဆိုအခုတော့နည်းနည်းလေးခုံတာနည်းနည်းလေးမောတယ်ဆိုတော့တထောင်လောက်ဆိုရင်တော့စဉ်းစားကြည့်တော့ဘလောက်မောမလဲ heart rate ကတော့အရန်ကောင်းမယ်ပြီးရင် calorie လည်းဘန်းမယ်ဒါဆိုဝေ့ချခြင်းတဲ့လူဆိုအင်ကြီးနည်းနည်းပွားသေးဝေ့ပေါ့ဝေ့ပြီးရောခုံကြည့်ပေါ့ပွားဆိုတာဒီနည်းနည်းတချို့ကြတော့ကျွန်တော်တို့ဒီအတိုက်ခိုက်အာဇာနည်းကြီးဆိုသူတို့ weight ချတော့မယ်ဆိုလို့ရှိရင်သူတို့ကတော့ heavy training ပေါ့နေဘူးသေးကိုနေဘူးသေးမှာကျွန်တော်တို့ဒီအိုးထုတ်တွေစောင်းနေဒ
ဒီမိုးကအင်းကြီးပုံစံမျိုးကြီးဝတ်တယ်ပေါင်းမှုရှည်ကြီးနဲ့ဟာအပြေးကြပြင်တကူလုံးရွှေရဆူဆွဲညာဒါကြတော့ heavy တွေပေါ့ဆိုတော့ဟိုကိုကတော့အဲ့လောက်ကြီးလိုက်လို့ဆရာမျိုးပို့ပေါ်ပါပဲခုံကျွန်တော်ကစနာဆလိုက်တယ်ဆိုတော့ဒါကအဟိုဝေးကြတဲ့သူဝေးကြခြင်းတဲ့သူတွေတို့ကအဲခုံမဲ့ပုံစံပေါ့ကျွန်တော်ပုံမှန်လေးပဲခုံတာဒါ easy ဖြစ်တယ်ပေါ့ဆိုတော့အဲ့မှာကျွန်တော်အားစားသမားတွေတို့အဲ့အားစားသမားအမကိုဘယ်လိုအားစားသမားတွေလဲဆိုတော့ကျွန်တော်စက်တောင်ရိုက်တဲ့သူတွေပြောရှင် ground tennis ရိုက်သူတွေဒီဘက်တင်းနဲ့အခုကျွန်တော်လူပေါ့ကျွန်တော်ဒီဘက်တင်းနဲ့ကစားသူတွေတို့အခုတပည့်ချန်သူကနှစ်ကြိမ်ခုံမိပါပေါ့အဲ့လိုဆိုတပည့်ချန်ကိုခုံရမယ်မခုံမဲအခုဒီလိုတစ်ချက်ချင်းစီပြဲလဲကျွန်တော်ခုံရမယ်တထောင်ခုံပြောရှင်တပည့်ချန်ကိုအမ50လား100လားအဲ့ဒါကို3ကြော့လားတနေ့ကိုအဲ့လိုခုံရမယ်အဲ့ကြရင်ကျွန်တော်ဒီလက်ဖြန်တွေလုံးဝဟိုမာဆယ်ကြီးတင်းပြီးတော့လုံးဝဟိုကြာလာလို့ရှိရင်လုံးဝကိုယ့်အတွက်အကျိုးရှိရပေါ့အာဇာနည်တော့အကျိုးရှိမှာဟုတ်ပြီဒါပေကြောင့်ဘယ်လိုခေါ်ရမလဲဆိုရင်ဆွနာရောလို့တစ်ချက်ချင်းစီဆိုလို့တစ်ချက်ချင်းစီကိုကျွန်တော်ဟိုကျွန်တော်ဟိုနည်းနည်းလေးခေါ်လို့မရအောင်နည်းနည်းပုံမြင့်ရမယ်မြင့်မြင့်လေးကျွန်တော်ခေါ်ရမယ်ပြီးရင်ခြေတော်ကိုဆွနာရောလို့အနောက်ကြည့်အဲ့လိုကြီးပို့လို့မရပဲနဲ့ခြေတော်ကိုဒီအရှိလေးပဲအောက်လေးပဲပို့ပေးပြီးရင်အပေါ်မှာကြာကြာလေးနေပြီးအောက်ပြန်ကြာလို့ရှိရင်ခြေတော်နဲ့ဘဘဘဆိုတော့လူဒီခြေဖျောက်ကြည့်နေတယ်ကြာလို့မရခြေပြားလေးနဲ့ဖွားဖွားလေးပဲကြာပဲဟုတ်ပြီကျွန်တော်အစားခေါင်ကြည့်မယ် sorry အနောက်အထိပါလို့ဒါပေါ့ပေါ့ပါပါလေးပဲကျွန်တော်ခေါင်ပြတာဆိုတော့အဲဒီထက်ပို့ပြီးတော့ကြမ်းချင်ချင်တဲ့လူပါနည်းနည်းမြန်လို့ရတယ်။အုံနယ်လေးမြန်ပြမယ်။ဒါတော့အခုတော့ကျတော့မောနေပြီးွားရင်အခုအမြန်ခုံပြပြင်ဒီထက်ပုံမောမယ်။ဘာလို့ဒီဗီဒီယိုပြီးွားရှင်ကျွန်တော်မြန်မြန်လေးပြောရဆိုတော့ဗီဒီယိုကကျွန်တော်အခုစုနဲ့ဆိုလို့ရှင်၄၅၆ချိန်တော့ရှိပြီကျွန်တော်ရိုက်ရတာ။ဟိုကျွန်တော်ရဲ့ဒီ story က full ဖြစ်သွားလို့ပြည့်ပြည့်သွားလို့အဲ့လိုဗီဒီယိုတွေပြန်ဖျက်ရတာပေါ့။အဲ့ဆိုမြန်မြန်လေးခုံပြမယ်။ပေါ့ပရမအောင်တော့အချိန်လေးယူပါမယ်တခြားချင်းအချိန်ယူအချိန်ယူလို့ရပြီးသွားမှာတပည့်ခေါင်တော့အာနော်အားချောင်းနဲ့ညှိပါလို့ပေါ့ဆိုတော့အဲ့လိုဒီလိုဒီမောနေတဲ့အချိန်ကြီးတွေကိုစုခနဲ့စုခနဲ့စုခနဲ့မတော်လိုက်နဲ့လမ်းလေးတွေရှောက်ပြီးဒါကကျွန်တော်မခုံနာကြလို့နည်းနည်းမော်လာဆိုတော့ကျွန်တော်အခုခုံမဲ့သူတွေဒီလိုခုံမဲ့ဆိုဒီထက်မော်မှာကိုတွတ်တလုံးနေလဲကောင်းမယ်ပြောရှင်ဒီအာဇာသမားတွေတွတ်ဆိုလို့ရှင်ကျွန်တော်လက်နဲ့ကစားလူတွတ်လုံးဝကောင်းမှာလက်ကောက်ဝတ်တွေရောဒီလက်ဖြန်တွေရောဆိုတော့ပါဝါတွေထွက်လာမယ်အဲကျွန်တော်ကတော့အရန်ကြိုက်တယ်တပည့်ချန်ခုံတာဆိုတော့ဒီဗီဒီယိုကအခုကြည့်နေတဲ့သူတွေအတွက်အကျိုးရှိမှာဆိုလို့ရှင်တော့ line share လေးလုပ်ပေးပါအောင်ပြောရှင်ကျွန်တော်ရဲ့ဒီ page ကိုလည်း follow လေးလုပ်ပေးထားပါဦးနောက်ပိုင်း video တွေလည်းကျွန်တော်အကျိုးရှိစေမယ့် video တွေပုံမှန်လေးတင်ပေးမှာဖြစ်တဲ့အတွက်ကျွန်တော် page ကို follow လေးလုပ်ပေးပါအောင်အားလုံးကျေးဇူးတင်ပါတယ်Every drop tells a story, flowing from nature's bounty. Biowater to your cup of pure experience the essence of nature, bottled for perfection. From dawn's first light. Biowater, naturally pure, naturally you, available at your nearest store.